magana, pesi magana, along yung wala na, pero ako ulit. Kaya yung kasi, may gulong din lang. Gulong na ready. Ito na yan siya, tingnan sa kanya yung ano, ano yung siya, diya ko na. Maya din sa yaya lang yung ko, ne dream ko niya biyo. Kung kitnari, kung kitnari eh, chini biya rin lobe, dati lobe na lobe iba eh. Maya siya so, atin lolo atin siya lobe, atin siya, atin tayo lo atin lobe so how they can have what. ကျောင်းရတယ်ပြင်နေတာနော်ဒီကိုဒီလုံးရဲ့ခါတော့ဝမ်းနေတာတဲ့ဆာလို့ရှိရင်ပြတ်တယ်ပြတ်တဲ့ပုံစံကြည့်လို့ရှိရင်ဒီတန်းနေတာ ဆက်တော့လို့ဘူးဒီအားလေးကိုမှပေါ်ကြတယ်ဘူးဒီလိုရှာရှိလို့မရတော့ဘူးလေဆာမင်းတို့နော်အဲ့ဒါမှလာချာပြန်တဲတော့အကြောင်းကိုရှင်းနေဆိုပြရတဲ့အတွက်ဒါပေမဲ့ဒီလိုအကြောင်းကိုပြောရအောင်ပါကြားတဲ့ရှိမှပဲဒီလိုတရားပြပါလားမဟုတ်တော့ဆက်မပါအဲ့ဒါမှမပြောတော့ဒီကစားရတော့ပြားကိုတိတ်ချပါတယ် ကျွန်တော်ဒီမှာဒီကတာရတာတော့အပူတန်ဖြစ်ပါတယ်ကျွန်တော်ကိုယ်ပဲပါတာပါဒီတင်တော့ကျွန်တော်ကြောင့်တင်တော့တဲ့အတွက်ကျွန်တော်ရအောင်ပတ်သက်ပြီး အဖေအဲ့ဒီဆိုရင်အော်ခင်ဗျာအဲ့ဒီဆိုရင်ဆက်ပြီးတော့ဘာလဲအဲ့ဒါဒီဆံမရွက်စီတာဒီတဲတော်ဆောင်မှုတွေလာပို့ပြီးတော့ဒီရှယ်ဒီတန်းကဲရပို့ပြီးတော့ဒီရဲ့ ဒီကဲဟောလာခြင်းအပြင်တိုင်တော့ရအောင်ကျွန်တော်တို့ယုံကြည်နေရပါလိမ့်မှာတော့ဒီ90တော့ဘာလို့လဲဆိုတော့ပေါ့ပေါ့ပါဆိုတာဒီမှာကျွန်တော်တို့ကောင်းမြတ်တဲ့တရားကျွန်တော်တို့တော့သိအောင်ကျွန်တော်တို့ကောင်းဆိုတာဟုတ်တယ်တကယ်လို့လည်းတော့တော့လည်းရှင်းပြနေပါတယ်ကျွန်တော်တို့ကြိုက်တော့ကြိုက်တယ် ဒီကတော့ဘာရချက်ကတော့ဘာရတာလဲဒီမှာကျွန်တော်ထားမယ်တောင်းနေရအားလုံးပြီးနိုင်မယ်ဟိုအမြဲတမ်းတောင်းလိုက်တော့ပြီးတယ်ကျွန်တော်ရပါတယ် ဒီကင်းနဲ့ပတ်သက်ပြီးတော့ခေါင်းရတာလို့မတော်ဘောပိုင်ချင်နော်အဲ့ဒါဘုရားနဲ့ဒီလိုရည်ကိုကြည့်ပြီးတော့ခေါင်းရတာတင်ရတော့ရအောင်တာကြီးတော့ကျွန်တော်ကတော့ပေါ်လာတော့အမြဲတော့ခဏပဲဆိုရင်ကြီးလို့အဲ့ထောင်းဖျားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဖျားသခင်ကျေးဇူးတော်ဆိုတာအရာအားလုံးဟာဖျားသခင်အားဖြင့်ပဲဖြစ်လာတာဖြစ်တယ်ကျမ်းစာပြောတယ်အစာထက်အသက်ကပိုမြတ်တယ်ဆိုတော့ကျွန်တော်တို့စားစရာတွေဘလောက်ပဲရှာပြီးမယ်လို့ကျွန်တော်တို့မှာအသက်မရှိရင်ဒီအစားအစာတွေကိုစားနိုင်မှာမဟုတ်ဘူးအဲ့တော့အသက်ကကျွန်တော်တို့လုပ်ယူလို့မရဘူးဖျားသခင်ပေးတဲ့ကျေးဇူးတော်ဖြစ်တယ်အသက်ကိုပေးတဲ့ဘုရားကအစားအစာကိုလည်းကျွေးမွေးနေတဲ့အရှင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ယုံကြည်စိတ်ချဖို့ဖြစ်တယ်အဝတ်ထက်ကိုကမြတ်တယ်လို့ပြောတယ်ဆိုတော့ကျွန်တော်တို့ကိုယ်ခန္ဓာမှာလှပဖို့အတွက်အဝတ်အစားတွေဝတ်ကြတယ်ကျမ်းစာမှာပြောတယ်ဘုရားသခင်ဟာတောနှင်းပန်းလေးတွေကိုရှောလမုန်မင်းကြီးရဲ့အဝတ်ထက်တောင်ပို့ပြီးတော့လှပတဲ့အဝတ်နဲ့ဖုံးလွှမ်းတဲ့အရှင်ဖြစ်တယ်လို့ပြောတယ်ပန်းလေးတွေကိုကြည့်ပါဒီကနေ့ကျွန်တော်တို့ကိုယ်ခန္ဓာဆိုတာမရှိရင်ဘလောက်ပဲအဝတ်အစားတွေတန်ဖိုးကြီးတဲ့လှပတဲ့အဝတ်တွေဝတ်ပါစေဘာမှအဓိပ္ပာယ်မရှိဘူးအဲ့ဒီအဝတ်အစားထက်ကိုယ်ခန္ဓာကပိုပြီးတော့မြတ်ပါတယ်ဒါကြောင့်ကိုယ်ခန္ဓာကိုပေးတဲ့ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းရအောင်အဲ့ဒီကိုယ်ခန္ဓာထဲမှာအသက်ကိုထည့်ပြီးတော့အသက်ရှင်စေတဲ့အသက်ရင်းမြစ်ဖြစ်တဲ့ဘုရားသခင်ကိုချီးမွမ်းရအောင်မွေးဖွားလာပြီးသေဆုံးတဲ့တည်င်ကအသက်တာမကထ
ထာဝရတည်တဲ့အသက်ကိုပါပေးနေတဲ့အရှင်သခင်ဖြစ်တယ်ဆိုတော့ကိုကျွန်တော်တို့စဉ်းစားရင်းနဲ့သခင်ယေရှုကငါအမှန်ကန်ဆိုသည်ကငါကိုယုံကြည်တော်သူသည်ထာဝရအသက်ကိုရ၏လို့ပြောပါတယ်ထာဝရအသက်နဲ့အတူထာဝရအဝတ်အစားဖြစ်တဲ့ဖြောင့်မတ်ခြင်းထာဝရအစာဖြစ်တဲ့ဝိညာဉ်ကောင်းငယ်အသက်မဟုတ်ဒါတွေကိုလည်းကျွန်တော်တို့ရဲ့အသက်တာမှာပို့ပြီးဦးစားပေးပြီးရှာဖွေဖို့ရန်ဘုရားသခင်အလိုတော်ဖြစ်ပါတယ်ဘုရားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုဦးစားပေးပြီးရှာဖွေကြတော့နောက်မှထိုအရာတို့ကိုထပ်၍ပေးတော်မူတတ်လို့ဘုရားသခင်ဂရုတော်ရှိပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်နဲ့ပြင်ဆင်မှုအရေးအောက်မှာဆက်လက်ပြီးတော့ချီးမွမ်းရတဲ့ဝမ်းမြောက်စွာအတူတကွတက်ရှင်ကြရအောင်လို့အနေငယ်အားပေးတိုက်တွန်းနှိုးဆော်ပါတယ်